မင်္ဂလာပါခင်ဗျကျွန်တော်နှစ်လပိုင်းနဲ့ပတ်သက်လို့မိတ်ဆွေတို့တည်တင်တည်ထိုက်တဲ့အကြောင်းအရာလေးတွေပြီးတော့နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာဘာတွေဘလို့တွေကြုံရမလဲပြီးတော့နှစ်လပိုင်းအတွက်ဆောင်ရံရှောင်ရံအကြောင်းအရာလေးတွေကျွန်တော်နည်းနည်းလေးပြပြပေးသွားခြင်းတာလေးတွေရှိတယ်ဟိုအဓိကထားပြီးတော့မှပြပြပေးသွားခြင်းတဲ့အကြောင်းအရာကတော့နှစ်ပိုင်းရှိတယ်ဆိုတော့နှစ်လပိုင်းနဲ့ပတ်သက်တဲ့ကကြမ္မာအခြေအနေပေါ့နော်ဒါကတော့နံပါတ်1ဦးစားပေးအနေနဲ့ပြောပြမှာအဲနံပါတ်2ကကျတော့ကျွန်တော်နှစ်လပိုင်းအတွင်းမှာဒါကန်ကောင်းတဲ့နေနယ်လေးတွေအကြောင်းပေါ့နော်ဒါလေးတွေကျွန်တော်နည်းနည်းလေးတွေဒါမိတ်ဆွေတို့အတွက်မျှဝေပေးသွားခြင်းတာဖြစ်ပါတယ်ခင်ဗျာโอเคပါခင်ဗျာဆိုတော့နှစ်လပိုင်းဆိုတဲ့ကာလအတွက်မိတ်ဆွေတို့အနေနဲ့ကကြမ္မာလေးတွေကိုသိထားသင့်ပါတယ်ဆိုတော့နှစ်လပိုင်းဆိုတဲ့ကာလကကောင်းမွန်တဲ့ကာလတစ်ခုဖြစ်တယ်လို့အကြမ်းမင်းအဖြစ်သတ်မှတ်လို့ရတယ်ဆိုတော့နှစ်လပိုင်းမှာကန်ကောင်းလားဆိုးလားခွဲမယ်ဆိုရင်တော့ကောင်းချိုးပေးရလို့ကျွန်တော်သတ်မှတ်လို့ရမယ်ဆိုတော့နှစ်လပိုင်းဆိုတဲ့ကာလအတွက်မှာကိုယ့်ကန်ချင်းလေးကကောင်းတဲ့ထင်မပါလာမှာဖြစ်တဲ့အတွက်ကြောင့်မိမိလက်ရှိမရင်ဆိုင်နေရတဲ့ပြဿနာမိမိလက်ရှိမခက်ခဲနေတဲ့အကြောင်းအရာလေးတွေအနေနဲ့ကတည်ငါဆိုသလိုပပျောက်သွားနိုင်တယ်လို့ကျွန်တော်သတ်မှတ်လို့ရတယ်ဟိုးအရင်တော့ကစိုးရင်ပူပန်ခဲ့ရတဲ့ကိစ္စဟိုးအရင်တော့ကကိုယ့်ရဲ့စိတ်ထမှာနည်းနည်းလေးစိုးရင်ငဲရတဲ့ကိစ္စလေးတွေကို့အနေနဲ့ဟိုးအရင်အတိတ်လွန်ခဲ့တဲ့အတလပိုင်းလွန်ခဲ့တဲ့12လပိုင်းစသဖြင့်ဒီလိုကာလလေးတွေမှာကို့ရဲ့စိတ်ထမှာပူပန်တော့ကကြောင်းကြနေရတဲ့ကိစ္စလေးတွေအနေနဲ့ကဒီ2လပိုင်းဆိုတဲ့ကာလကိုရောက်ရှိလာပြီဆိုတဲ့အနေထားမှာကောင်းမွန်တဲ့ဘက်ကိုတော့ရောက်ရှိသွားတယ်လို့ကျွန်တော်သတ်မှတ်လို့ရတယ်ဒါပေမဲ့2လပိုင်းဆိုတဲ့ကာလကလုံးဝယက်တိပြက်ကြီးကောင်းနေတာမျိုးပဲလို့တော့မဟုတ်ဘူး तू ကတင့်တော်တယ်ကောင်းတဲ့ထင်မပါတယ်အဆင်ပြေတယ်စသဖြင့်ဒီလိုမျိုးတော့သတ်မှတ်လို့ရတဲ့အနေထားတစ်ခုမှရောက်တယ်အဲ့တော့ကြောင့်2လပိုင်းဆိုတဲ့ကာလကြီးတစ်ခုကိုကျွန်တော်တို့ခြုံပြီးတော့မကြည့်မယ်ဆိုရင်တော့သင်ပြည်တယ်တင့်တော်တယ်ကောင်းတယ်အလောက်တိအရင်ဆိုးွားနေတာမျိုးမဟုတ်ဘူးအချစ်ချစ်မမကြီးဆိုးဆိုးဝါးကြီးထိခိုက်နစ်နာသွားတဲ့ကိစ္စမျိုးလည်းမဟုတ်တတ်ဘူးဒါပေမဲ့ဘာဖြစ်တယ်လဲဆိုတော့စိတ်ပင်ပန်းစရာများတတ်တယ်အဲ့လိုမျိုးအဲ့တော့ကြောင့်နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာဒါလုံးဝသတိထားတဲ့အကြောင်းအရာကတော့စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တဲ့အကြောင်းအရာလို့ကျွန်တော်တို့အကျဉ်းများဖြင့်သတ်မှတ်ရမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တာဖြစ်တဲ့အတွက်ကြောင့်စိတ်မကြည်မလင်ဖြစ်တာစိတ်ဒေါကရောက်တာစိတ်ထဲမှာဘဝင်မချစရာကိစ္စတွေကိုယ့်ရဲ့လုံရက်နဲ့ကိုယ့်ရဲ့လက်တွေနဲ့ကွာဟနေတာမျိုးတွေကိုကိုယ်တိုင်ကတော့အများကြီးပဲအလုပ်တွေကြိုးစားပြီးမှလုပ်တယ်ဒါပေမဲ့ကိုကြိုးစားသလောက်မဖြစ်လောက်လို့ခံစားမိတာမျိုးကိုကိုရိုင်ကလုံနိုင်ကြိုင်တန်သွင်းရှိတယ်ကိုကိုရိုင်ကအဲ့လိုကြိုးစားနိုင်သွင်းရှိတယ်ဒါပေမဲ့ကိုကိုရိုင်ကကြိုးစားပြီမဲ့လေကိုကြိုးစားသလောက်ကြီးမဖြစ်နေဘူးကို့မှာလုံနိုင်ကြိုင်တန်သွင်းရှိတယ်ကိုကိုရိုင်ကသူများထက်ဆိုင်အလုပ်တွေပိုလုပ်တယ်ပိုကြိုးစားတယ်ဒါပေမဲ့သူများရားသင်းသလောက်မရောက်သူများလုံသလောက်မရောက်စသဖြင့်အားလုံးမျိုးဖြစ်တဲ့သဘောတရားပေါ့ဒီအတွက်ကြောင့်ကို့အနေနဲ့ကနံပါတ်1ဂျုံတွေးရမှာဆိုရင်နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာစိတ်အလိုမကျရတဲ့ကိစ္စလေးတွေကိုစတင်ပြီးတော့မှဂျုံရတတ်တယ်စိတ်တော့ကရောက်ရတတ်တယ်စိတ်ပူပန်ရတတ်တယ်စိတ်ဆိုးစိတ်ကောက်ဖြစ်တာလေးတွေခဏခဏဖြစ်တတ်တယ်စိတ်ပူပန်ရတဲ့ဆိုတဲ့အနေထားမှာကို့အတွက်တွေမဟုတ်ဘဲနဲ့ဒါကို့အနီးနားမှာရှိတဲ့လူတွေကို့ရဲ့အောက်လက်ငယ်သားတွေကို့ရဲ့သားသမီးတွေသို့မဟုတ်ကို့ရဲ့အဖေမေစသဖြင့်ကို့ရဲ့ညီကိုမောင်တို့မှဒါလေးတွေနဲ့ပတ်သက်လို့မှာပါသူကတွေးပူပန်နေရတဲ့သဘောတရားပေါ့ဒီပုံစံလေးတွေရှိတာအဲ့တော့ကြောင့်မလို့ကို့အနားမှာရှိတဲ့လူတွေပတ်တန်ရင်လေသူကသတိထားမှာသူတို့တွေကြောင့်ကို့မှာစိတ်မချမ်းမသာဖြစ်ရတာဒီလိုသဘောတရားပေါ့ဒီအတွက်ကြောင့်ကို့အနေနဲ့ကတော့နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာစိတ်ပင်ပန်းစရာစိတ်ကတိကောက်ဖြစ်စရာစိတ်ရှုပ်စရာအားမလို့အားမရဖြစ်စရာလေးတွေကြုံတွေ့ရတတ်တာဖြစ်ပါတယ်။အဲဆိုတော့နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာကျတော့သူကလုံးဝကိုကောင်းချိုးပေးလာမယ့်အရာတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့ငွေကြီးမြစ်တာကြီးနဲ့ပတ်သက်တဲ့မြစ်တာကြီးနဲ့ပတ်သက်တာဖြစ်ပါတယ်။မြစ်တာကြီးနဲ့ပတ်သက်တာကနှစ်လပိုင်းဆိုတဲ့ကာလအတွင်းမှာကောင်းချိုးပေးလာမဖြစ်တဲ့အတွက်ကြောင့်မြစ်တာကြီးပိုင်းဆိုင်ရာနဲ့ဆက်ဆိုင်ရင်တော့အဆင်ပြေလာတယ်။ဆိုတော့ချစ်သူကြီးသားတွေအနေနဲ့စိတ်ရောစိတ်ကောက်ဖြစ်တာပြဿနာများတာဂျန်များတာခက်ခဲတာမျိုးတွေရှိနေမယ်ဆိုရင်ပြန်အဆင်ပြေလာမယ်ဆိုတဲ့အနေထားမှာနှစ်လပိုင်းဆိုတဲ့ကာလကတော့ချစ်သူကြီးသားတွေအကြာသို့မဟုတ်ကိုယ့်ရဲ့မြစ်တာကြီးနဲ့ဆက်ဆက်လို့အဆင်မပြေတဲ့ကိစ္စစိတ်ရှုပ်စရာကိစ္စစသဖြင့်ဒါမျိုးတွေအနေနဲ့ကတော့ဒါလုံးဝကိုပပျောက်သွားမယ့်ကာလတစ်ခုလို့ကျွန်တော်သတ်မှတ်ရမှာဖြစ်ပါတယ်ဆိုတော့နှစ်လပိုင်းမှာမြစ်တာကြီးနဲ့ပတ်သက်တဲ့ကံကြမ္မာကတော့ကောင်းမွန်တဲ့ဘက်ကိုပြန်ရောက်ပါတယ်မြစ်တာကြီးနဲ့ပတ်သက်တဲ့ကံကြမ္မာကောင်းလာတာဆိုတော့ဒါချစ်သူကြီးသားမရှိတဲ့သူတွေအနေနဲ့ကလည်းဒါချစ်သူကြီးသားရလာနိုင်တယ်သို့မဟုတ်ကိုယ့်အနီးနားကိုတစုံတစ်ယောက်ယောက်ရောက်လာနိုင်တယ်မိမိရဲ့စိတ်ထဲမှာအထီးကျန်နေတယ်ဆိုတဲ့ကိစ္စတွေကိုယ့်ရဲ့အခြေအားကံမကောင်းပါဘူးငါ့ရဲ့အခြေအားကံမကောင်းတာပါငါ့ဟိုကအခြေအနေနဲ့ပတ်သက်ကံခင်းနေတာစသဖြင့်ဒါလိုမျိုးကျွန်တော်တို့သတ်မှတ်ထားတဲ့ကိစ္စလေးတွေကလည်းပပျောက်သွားမှာအဲ့တို့ကြောင့်မြစ်တာကြီးပိုင်းဆိုင်ရာနဲ့ပတ်သက်လို့ကတော့သူကအကောင်းမွန်တဲ့ဘက်ကိုရောက်ရှိလာမှာဖြစ်တဲ့အတွက်ကြောင့်ကိုကိုရိုင်ကဒါအထီးကျန်နေမယ်ဆိုရင်တောင်ကို့အနားကိုတစုံတစ်ယောက်ရောက်လာနိုင်တယ်အားပေးတဲ့လူတွေကို့ကိုနှစ်သိမ့်ပေးတဲ့လူတွေကို့အနေနဲ့မြစ်တာကြီးနဲ့ပတ်သက်ရင်မစွန့်ရတော့ဆိုတဲ့အခိုက်အတန့်မျိုးပိုင်ဆိုင်ရတတ်တယ်ဆိုတဲ့အနေထားမှာဒါမြစ်တာကြီးကံကြမ္မာကတော့ကောင်းတဲ့ဘက်ကိုရောက်လာတယ်ဆိုတော့အခြေအနေပတ်သက်လို့လူငယ်လူရွယ်တွေအကြာအဆင်မပြေတာစိတ်ဆိုးစိတ်ကောက်ဖြစ်တာပြဿနာများတာရံများတာပြတ်တလို့လို့ဖြစ်သွားတာဒါမျိုးပြဿနာတွေကတော့ဒါကောင်းမွန်တဲ့ဘက်ကိုလုံးဝရောက်ရှိသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်ချစ်သူကြီးသားတွေအနေနဲ့ဆိုတော့ပြန်ဆင်ပြေမယ်ပေါ့ဗျာစိတ်ဆိုးစိတ်ကောက်ဖြစ်နေသူတွေဆိုလည်းပြန်ကောင်းမယ်ပြန်ဆင်ပြေမယ်ပေါ့ဗျာဒီလိုသဘောတရားလေးတွေတက်ရောက်လာတာဖြစ်တယ်ချစ်သူကြီးသားမရှိတဲ့သူတွေအနေနဲ့ကလည်းဒါချစ်သူကြီးသားရနိုင်ကင်းလေးလည်းရှိလာတဲ့သဘောတရားပေါ့ဒီပုံစံလေးလည်းသွားပါတယ်အဲ့တော့မြစ်တာကြီးကံကတော့ဒါလုံးဝကောင်းပါတယ်ပေါ့နော်မြို့မြစ်တာကြီးနဲ့ပတ်သက်တဲ့ကံကြမ္မာကောင်းပြီဆိုရင် तू ကဘာတွေပါကောင်းလဲဆိုလို့ရှိရင်ဒီပတ်ဝန်းကျင်အပေါင်းအသင်းနဲ့ပတ်သက်လို့မှပါကောင်းတယ်မိကောင်းစုကောင်းတွေတွေ့ပြတာကိုယ့်ရဲ့မိဆွေတငယ်ချင်းအပေါင်းအသင်းတွေနဲ့ပတ်သက်ပို့အဆင်ပြေလာတာဆိုတော့ကိုကိုရိုင်းကအကူအညီလိုအပ်တယ်ဆိုကိုကူညီမဲ့သူတွေပို့ရလာတာမျိုးလေးတွေဒါလိုလေးလည်းကြုံရတဲ့သဘောတရားပေါ့အဲ့တော့ကြောင့်မြစ်တာကြီးပိုင်းနဲ့ပတ်သက်တာကောင်းတာကအချင်းမှန်ကောင်းတာမဟုတ်ပါဘူးတခြားသောကိစ္စလေးတွေမှလည်းအနည်းငယ်များလေးပြန်တော့အဆင်ပြေလာပါတယ်
နောက်တစ်ခုကဒီဟိုပါဗောနော်ဒီနှစ်လပိုင်းဆိုတဲ့ကာလအတွင်းမှာလုံးဝကိုကောင်းကျိုးပေးတဲ့အရာတစ်ခုကကိုပိုင်းလုပ်ငန်းလောက်ကန်နေတဲ့သူတွေအဲ့ဒါတွေကလုံးဝကောင်းကျိုးပေးတဲ့ဘက်ကိုရောက်မှာမိမိကိုယ်နဲ့ဥဆောင်နေရတဲ့လုပ်ငန်းတွေမိမိကိုယ်တိုင်လက်ရှိမကြိုးစားပြီးမှရုပ်လုပ်ကြတဲ့လုပ်ငန်းတွေဒါတွေမှကြာရင်သူကကောင်းမွန်လာမယ်ထင်မှာပါတယ်အဲ့တော့ကြောင့်မိမိက online shop လုပ်နေတာတို့မိမိကဈေးရောင်းနေတယ်တို့ပြီးလို့ရှိရင်လုပ်ငန်းလေးတစ်ခုထူထောင်ထားတယ်တို့ကိုပိုင်းလုပ်ငန်းလေးတစ်ခုစတင်မှုအတွက်ကြိုးစားနေတာကိုပိုင်းလုပ်ငန်းလေးတစ်ခုလုပ်ဖို့အတွက်ကြိုးစားနေတာဒါမျိုးလူတွေအနေနဲ့ကလည်းကောင်းတဲ့ဘက်ကိုရောက်လာမှာအဲ့တော့ကြောင့်များသောအားဖြင့်ကတော့ဝန်ထမ်းပိုင်းထက်စာရင်ကိုယ်ပိုင်လုပ်ငန်းလုပ်ကင်တဲ့သူတွေကပိုကောင်းကျိုးပေးသွားမယ်ကာလာတစ်ခုလို့ပြောရမယ်ကိုယ့်ရဲ့လုပ်ငန်းအတွက်အခွင့်အလမ်းကောင်းတွေများသောပေါ်လာနိုင်တယ်လုပ်ငန်းအသစ်လေးတစ်ခုစဖို့အတွက်လုပ်ငန်းကံပိုင်းနဲ့ပတ်သက်လို့တစ်ခုခုကိုယ်ရည်ရွယ်ထားတဲ့လေးတွေကိုဖြစ်မြောက်အောင်ကြိုးစားမယ်ဆိုတဲ့ကိစ္စတွေဒါလေးတွေကလည်းသူကအဆင်ပြေတဲ့ဘက်ကိုရောက်သွားတယ်အဲအတွက်ကြောင့်ကိုယ်ပိုင်လုပ်ငန်းလုပ်ကင်တဲ့သူတွေမိမိကိုယ်ရဲ့ဥဆောင်နေရတဲ့လုပ်ငန်းတွေသို့မဟုတ်နေရာဌာနတစ်ခုခုမှာအကြီးအကဲအနေနဲ့တာဝန်ယူပြီးတော့မှဆောင်ရွက်ပေးနေရတဲ့အပိုင်းတွေဒါတွေမှလည်းများသောအားဖြင့်ကောင်းမွန်တဲ့ဘက်ကိုရောက်ရှိလာမှာဖြစ်ပါတယ်အဲတို့ကြောင့်ကျွန်တော်တို့ကိုယ်ပိုင်လုပ်ငန်းလုပ်ကင်တဲ့သူတွေကတော့လုံးဝကောင်းတယ်ဝင်တန်းပိုင်းလောက်ကန်တဲ့သူတွေကတော့နည်းနည်းလေးအဆင်မပြေတတ်ဘူးတတိထားဖို့လိုအပ်ပါအကြီးကဲနဲ့ပတ်သက်တဲ့ကံကြမ္မာကလည်းကောင်းတဲ့ဘက်ကိုရောက်တယ်ဆိုတော့အကြီးကဲနဲ့ပတ်သက်တာတွေကောင်းတာဆိုတော့သူကဘယ်လိုလဲဆိုလို့ရှိရင်ကိုယ့်ရဲ့ထက်ကအကြီးကဲတို့အဖေမင်းကြီးကိုမောင်းတော့မှအကြီးကဲတို့အဲကိုယ့်ရဲ့မိသားစုထဲမှာအကြီးကဲတွေပါတယ်ဆိုလို့ရှိရင်တို့ပြီးလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကိုင်ငန်းပိုင်းမှာကိုယ်နဲ့ပေါင်းသင်းဆက်ဆံရတဲ့ကိုယ့်ထက်တက်ကြီးဝါကြီးယာယုရကန်ကြီးတဲ့သူဒါရင်နဲ့ပတ်သက်လို့ကလည်းအဆင်ပြေလာမှာအဲဒါကြောင့်မိမိမှာကြုံတွေ့ရတဲ့အခက်ခဲအဆင်မပြေတဲ့အခက်ခဲဒါရှိမယ်ဆိုရင်အကူအညီတွေတောင်းခံပြီးတော့မှရှေ့ဆက်လို့ရတယ်ကိုယ့်အကူအညီမဲ့သူပေါ်လာနိုင်တယ်ကိုယ့်အကူအညီမဲ့သူကလည်းကိုယ့်ထက်အကြီးကဲတက်ကြီးဝါကြီးဖြစ်ကောင်းဖြစ်လိမ့်မယ်သို့မဟုတ်ကိုယ့်ထက်ယာယုရကန်ကြီးတဲ့သူဖြစ်ကောင်းဖြစ်မယ်အဖေမင်းညီကိုမောင်နှမတွေကအကြီးကဲတွေဖြစ်ကောင်းဖြစ်မယ်ဒီလိုသဘောတရားလေးတွေတွေ့ရတာမျိုးပေါ့နော်ဆိုတော့ဒါမဲ့တခုရှိတာကဒါဒီအားလုံးကိုအဓိကလွှမ်းမိုးပြီးတော့ချုပ်ကင်ထားတဲ့အရာကတနင်္လာနံငွေကြီးကံအဲ့ဆိုတော့ငွေကြီးပိုင်းနဲ့ဆက်ဆက်လို့ရတော့သူကညံ့တယ်အဲ့တော့ကြောင့်နှစ်လပိုင်းအတွင်းမှာကျွန်တော်ရှေ့ပြောသွားသလိုမျိုးကိုယ်ပိုင်လုပ်ငန်းလုပ်ကင်တဲ့သူတွေအလုပ်တွေဖြစ်တယ်အဆင်ပြေတယ်မှန်တယ်ဒါမှမဟုတ်ဘာဖြစ်လဲဆိုတော့ငွေကြီးပိုင်းမှာတိတ်အားမရအောင်အဲ့တော့ကြောင့်နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာလူတော်တော်များများအားမလို့အားမရဖြစ်နိုင်ချေအများဆုံးကိစ္စတခုပြောဆိုလို့ရှိရင်ငွေကြီးပိုင်းနဲ့ပတ်သက်တာကိုပြောရမှာငွေကမဝင်ဘူးမဝင်နေဆိုတော့နှစ်လပိုင်းဆိုတဲ့ကာလအတွင်းမှာလုပ်ငန်းလုပ်အဆင်ပြေတယ်ငွေကတော့ဝင်နေမှာပဲဒါပေမဲ့ဘာဖြစ်လဲဆိုတော့ပြန်ကုန်တာဆိုတော့ဝင်ငွေလည်းများတယ်လို့ထွက်ငွေလည်းများမဲ့ကာလတစ်ခုဖြစ်တယ်ဝင်ငွေထွက်ငွေမညီတာမျိုးကြုံရတတ်တယ်အဲ့တော့ကြောင့်ငွေကြီးပိုင်းနဲ့ဆက်ဆက်ပြီးတော့မှတော့ကိုယ့်ရဲ့စိတ်ထဲမှာအားမလို့အားမရဖြစ်စရာကိစ္စလေးတွေတော့များလာနိုင်တယ်ဒီအတွက်ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်တာကတော့တတိထားဖို့လိုအပ်နေမှာလို့ကျွန်တော်သတ်မှတ်လို့ရတယ်ငွေကြီးပိုင်းနဲ့ဆက်ဆက်ပြီးတော့မှအဆင်မပြေစရာလေးတွေစိတ်ညစ်စရာလေးတွေစိတ်ကတိကောက်ဖြစ်စရာလေးတွေဒါကြုံလာတတ်တယ်အဲ့တော့ငွေကြီးပိုင်းမှာတော့အားမလို့အားမရဖြစ်ရတတ်တဲ့ထင်မှပါဝင်နေမှာဖြစ်ပါတယ်။ပတ်စံဝင်တော့ဝင်နေစရာတိတ်တိတ်ပြီးတော့အားမရ။အဲပတ်စံတော့ရှိရရှိဒါမဲ့စိတ်အဆင်ပြေနေရမဟုတ်ဘူး။တဲ့မလားဟိုနာမည်ကြီးထမင်းငယ်ပုံစံမျိုးပေါ့နာမည်ကြီးထမင်းငယ်ဆိုတော့တဲ့မလားပတ်စံတော့ဝင်နေရပဲနော်။ဘောင်ချာစင်းကြီးတွေကိုကြည့်လိုက်လို့ချင်းဆော့ရက်တွေတွေကိုကြည့်လိုက်ရင်ဟာပလက်ပလက်တွေကြီးပဲဝင်နေရပဲ။ဒါမဲ့ဘာဖြစ်လဲဆိုတော့ဘာဖြစ်လဲဆိုတော့လက်တွေမှာကျတော့တိတ်အလောက်ထိအားမရအောင်အဲ့လိုပုံစံမျိုးပေါ့နော်ဟိုအစင်မပြူးလို့ပြောတာမဟုတ်သူငွေကြီးကနည်းနည်းညံ့တာဆိုတော့ရားလုံးတလောက်မရတာအဲ့လိုမျိုးဥမာဒါဝင်နှမ်းမိုင်းလုတ်တဲ့သူတွေဆိုပါတော့အလုတ်တော့လုတ်နေတာပဲပတ်စံတော့ဝင်နေတာပဲဒါမဲ့မလောက်ဘူးအဲအဲ့လိုမျိုးဒါမှမလို့ရှင်လဲဟိုကိုကိုတိုင်းကလုပ်ငန်းတွေတော့လုပ်နေတယ်ဈေးတွေလည်းကြောင်းအားတွေလည်းကောင်းတယ်ဒါမဲ့ပတ်စံကတိတ်ကျော်သလောက်ဆိုသလောက်မဟုတ်ဘူးအဲဒီလိုသဘောတရားလေးဖြစ်တတ်တာပေါ့နော်အဲ့တော့ကြောင့်ဝင်ငွေနဲ့ထွက်ငွေနဲ့မညီတာမျိုးတွေတော့ဓာမြားစွာဖြစ်တတ်ပါတယ်အဲနောက်ထပ်သတိထားစရာကိစ္စတစ်ခုကအင်ကာနန်ပါအင်ကာနန်ဆိုတာကတော့ဆန်စီစည်းစားစားလောက်ဆက်ပစ္စည်းစီဝါဒါတွေနဲ့ပတ်သက်တာတွေကိုပြောတာပါကားဆိုင်ငယ်ဆက်ပစ္စည်းဆက်ပစ္စည်းနဲ့ပတ်သက်တာသတိထားဖို့လုံမဆက်ပစ္စည်းပြက်တာပျောက်တာဖုံးအသွင်းညိုပြက်တာဖုံးမှန်ကွဲတာဖုံးပြက်လို့ပြင်ရတာအသွင်းညိုပြက်တာဘက်ထရီတုံးလဲရတာအဲကင်မရာတွေသတိထားမယ်ကားဆိုင်ကယ်နဲ့ပတ်သက်တဲ့ဟာတွေသတိထားရမယ်နော်ဒါလေးတွေတစ်ချက်ရှိရယ်ဆိုတော့ကားဆိုင်ကယ်တွေပြတ်တာတိုက်တာတို့အဲ့လိုလေးလက်တာဖြစ်တတ်တယ်ပေါ့ဗျာနော်ကားပြင်ရတာကားအောက်စီလဲရပြီးအင်ဂျင်ဝိုင်းလဲရပြီးအဲကားကဘာဖြစ်သွားလို့ညာဖြစ်သွားလို့ဒါလိုလေးလည်းဖြစ်တတ်တာပေါ့နော်ဆိုင်ကယ်စီးတဲ့သူတို့ဆိုတော့ဒါဆိုင်ကယ်ပေါ့ဗျာဘိန်းပေါက်လို့ဖားရယ်ဘာညာပေါ့ဗျာဒီလိုလေးလည်းဖြစ်တတ်တာပေါ့နော်ပြီးရင်အင်ကာနန်ညံ့တာဆိုဘာဖြစ်တတ်လဲဆိုတော့အင်ကာနန်ဆိုတာ C တွေ့လားC အင်ကာနန်ညံ့တာ C နဲ့ပတ်သက်တာအဲ့ဒါဆိုတော့ကျွန်တော်အနေနဲ့ကအတိအကျကြီးဟော်ဂိန်းထုတ်မယ်ဆိုတော့သိရတယ်ဒီနှစ်လပိုင်းဆိုတဲ့ကာလအတွင်းမှာ C တွေပြန်တန်းစီအောင်ပါနော်နောက်တစ်ခုကတင်းလာနန်နဲ့ပတ်သက်တာဖြစ်တယ်ဆိုတော့ဘာဖြစ်လဲဆိုတော့ခီးပိုင်သွားရင်တတိထားမှာခီးပိုင်သွားဖို့ဆိုတော့ကအဲနေချာမြည်ချာပဲဖြစ်ဖြစ်အဲသုံးမဟုတ်နေဝေးရချာပဲဖြစ်ဖြစ်ခီးတွေအဲဟိုကသွားဖို့ဆိုတတိထားရမယ်ပုံမှန်တာမှန်ခီးသွားတာဆိုတော့ပြဿနာမရှိဘူးအဲအဲ့လိုမျိုးနည်းနည်း risk UV မှာသွားမယ်ဟာတွေဆိုတတိထားရမှာဥပမာနိုင်ငံရောက်သွားမှာအောက်လန်းနေပါလေသွားမှာဘာညာအဲ့လိုတွေပါဆိုတတိထားပေါ့ဗျာနော်ဒါတွေတစ်ချက်ရှိရနော်အဲ့လိုမျိုးเนาะဆိုတော့ဒါကတော့နှစ်လပိုင်းနဲ့ပတ်သက်တဲ့ကံကြမ္မာလေးတွေကိုဒါမိတ်ဆွေတို့နည်းနည်းလေးရှင်းပြတာเนาะโอเคဆိုတော့နှစ်လပိုင်းဆိုတော့ကာလအတွင်းမှာကံကောင်းတဲ့နေ့နဲ့၄ခုရှိတယ်အဲ့၄ခုကျွန်တော်ပြပြမယ်โอเคဆိုတော့ like and share လေးလုပ်ပေးထားပါအောင်ခင်ဗျာကံအကောင်းဆုံးနေ့နဲ့၄ခုကျွန်တော်ပြပြပါမယ်ခင်ဗျာเนาะဆိုတော့နှစ်လပိုင်းဆိုတော့ကာလအတွင်းမှာကံအကောင်းဆုံးနေ့နဲ့၄ခုရှိပါတယ်အဲ့ဒါတွေကတော့တောက်ကြသားသမီးနံပါတ်၁ပထမဦးဆုံးကံအကောင်းဆုံးနေ့နဲ့အနေနဲ့ကယက်တိနေမှာဖြစ်ပါတယ်ဒုတိယအနေနဲ့ကတော့တနင်္ဂနွေသားသမီးကံအကောင်းဆုံးဒုတိယအဆင့်နေရာမှာယက်တိနေမှာဖြစ်ပါတယ်
နံပါတ်3အနေနဲ့ကတော့ဗုဒ္ဓဟူသသမီးဗုဒ္ဓဟူသသမီးအနေနဲ့ကတော့နံပါတ်3ကအကောင်းဆုံးနေ့နဲ့တခုအနေနဲ့ရည်တည်နေမှာဖြစ်ပါတယ်နောက်တစ်ခုကစနေစနေသသမီးတွေကလည်းနံပါတ်4အနေနဲ့ကအကောင်းဆုံးနေ့နဲ့တခုအနေနဲ့ကရည်တည်နေမှာဖြစ်ပါတယ်ဆိုတော့ဒီနှစ်လပိုင်းဆိုတဲ့ကာလအနေနဲ့ပြန်နှိုင်းရှင်မယ်ဆိုရင်တော့ကြာတနင်္ဂနွေဗုဒ္ဓဟူးစနေဒီနေ့နဲ့နေ့ကတော့နှစ်လပိုင်းဆိုတဲ့ကာလအတွက်အကဲအကောင်းဆုံးနေ့နဲ့အဖြစ်ရည်တည်နေမှာဖြစ်ပြီးတော့တောက်ကြာသားသမီးတွေကတော့လုံးဝအကဲအကောင်းဆုံးနေ့နဲ့တစ်ခုအနေနဲ့ရည်တည်နေမှာဖြစ်ပါတယ်ဆိုတော့တောက်ကြာသားသမီးတွေကကံကောင်းလာပြီဆိုတော့တောက်ကြာသားသမီးတွေအနေနဲ့ကမိမိလက်ရှိကြုံနေရတဲ့ပြဿနာအဆင်မပြေတဲ့ပြဿနာကိုခက်ခဲနေတဲ့အကြောင်းအရာအားလုံးတွေကပြန်ဆင်ပြေသွားဖို့ရှိတယ်ဆိုတော့တောက်ကြာသားသမီးတွေကတော့ကံအကောင်းဆုံးဖြစ်တယ်ဆိုတော့ကိုယ်အနေနဲ့ပြဿနာလေးတွေခက်ခဲလေးတွေရှိနေမယ်ဆိုရင်တောင်မှပြန်ဖြေရှင်းလို့ရမယ်ကောင်းတဲ့ထင်မှာပြန်ပါတယ်အဲ့တော့ကြောင့်ဘာမှမစိုးရင်ရဘူးအဆင်ပြေနိုင်ခြင်းရှိတယ်တောက်ကြသားသမီးတွေငွေဝင်ကိန်းရှိတယ်ကိုကိုရိုင်းလောအားကြောင့်ဖြစ်စေကံတရားကြောင့်ဖြစ်စေငွေဝင်လာတာမျိုးဖြစ်တတ်တယ်တနင်္ဂနွေသားသမီးတွေကလည်းကောင်းမွန်တဲ့ဘက်မှာပြန်ပါတယ်အလုပ်လုပ်ချင်းစိတ်တွေပြန်ဝင်နေတတ်တယ်လောက်ကန်နဲ့ပတ်သက်ပြီးတော့မှချိုးသားချင်းစိတ်တွေတဖောက်ဖောက်ဖြစ်လာတတ်တယ်ဒီလိုသဘောတရားလေးတွေပေါ့နော်ဆိုတော့တနင်္ဂနွေသားသမီးတွေကလည်းဒါဒုတိယအနေနဲ့ကံအကောင်းဆုံးနဲ့မပါပါတယ်နောက်ဆုံးပိတ်အိတ်နဲ့လွယ်ပြီးတော့မှကံကောင်းတာကတော့သူကစနေသားသမီးတွေဆိုတော့စနေသားသမီးတွေကတော့နောက်ဆုံးပိတ်အိတ်နဲ့လွယ်ဆိုသလိုကံအကောင်းဆုံးနေ့နဲ့မပါနေမှာဖြစ်တဲ့အတွက်ကြောင့်အရင်လားထက်ဆိုင်တော့ဒါဆင်တော့ပြီးလာတယ်ဟိုဆူဆူဝိုင်းတွေမဟုတ်တော့ကောင်းတဲ့ဘက်ကိုတော့ရောက်လာတယ်ဒီလိုသဘောတရားပေါ့နော်ဗုဒ္ဓသာသမီတွေကလည်းဒါတတိယကံအကောင်းဆုံးအနေနဲ့ဆိုတော့ဗုဒ္ဓသာသမီတွေကလည်းလွန်ခဲ့တဲ့အတိတ်တလပိုင်း၁၂လပိုင်းသာသမီဒီလိုကလာရတဲ့စားလို့ရှိရင်တော့သူကောင်းမွန်တဲ့ဘက်ကိုပိုရောက်သွားတယ်ပိုအဆင်ပြေသွားတယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါဆိုတော့ဟိုတောက်ကြာတနင်္ဂနွေအပြင်ဗုဒ္ဓစနေအဲ့ဒီနေ့နေ့ကတော့ကံအကောင်းဆုံးနေ့နဲ့အနေနဲ့ကတော့ရည်တည်နေတာဖြစ်ပါတယ်အဲ့ဆိုတော့ကံအကောင်းဆုံးနေ့နဲ့၄ခုကိုဖဲအဲ့ဆိုတော့ကံညံ့တဲ့နေ့နဲ့ကိုပြောမယ်ဆိုလို့ရှိရင်တနင်္လာဂျာတာဘရိအင်ကအဲ့ဒီနေ့ကတော့နည်းနည်းလေးညံ့တယ်ပေါ့နော်ဆိုတော့ဂျာတာဘရိသမီးတွေကတော့ဒါနည်းနည်းလေးပိုသတိထားရမှာနော်အင်ဂျာတာဘရိသမီးတွေကပိုသတိထားရမယ်တနင်္လာနေ့အင်ကာနေ့ကတော့ပုံမှန်လောက်ပဲဒါပေမဲ့ညံ့တော့လည်းညံ့နေတာပေါ့နော်အရင်ကြီးတော့ကောင်းနေတာမဟုတ်ဘူးဆိုတော့တနင်္လာဂျာတာဘရိအင်ကသတိထားဖို့လူမှခက်ခဲတဲ့တည်းသူများထက်ဆိုင်ပိုလုံနေရတတ်တယ်အလုပ်တွေဆိုလည်းသူများထက်ပိုလုံနေရတာပိုကြိုးစားနေရတာပိုခက်ခဲနေသလိုခံစားနေရတယ်အဲ့လိုမျိုးဘာလို့ဘာဖြစ်လို့ငါတယောက်တည်းကွက်ဖြစ်နေရပါလိမ့်အင်းဒီလိုသဘောတရားလေးတွေပေါ့နော်ကိုယ့်စိတ်နဲ့မခံစားလာတတ်တယ်ဟဲ့ငါကျမဘာလို့ဓာကြီးဖြစ်ရတာတော့အဲဒီလိုလေးတွေဖြစ်တတ်တယ်ပေါ့ဗျာစိတ်ထင်းမှာပေါ့နော်အဲရှိတတ်တယ်နော်တနင်္လာရောအင်ကာရောဂျာတာဘရေရောအဲ့ဒီနေ့နေ့ကျတော့သူကဘာတွေပိုသတိထားရမလဲဆိုတော့ငွေကြေးပိုင်းပိုသတိထားငွေကြေးနဲ့ဆက်ဆက်လို့နည်းနည်းလေးခက်ခဲပြီးပုံများရတယ်သူများထက်ဆိုင်နောက်တစ်ခုကသူကစိတ်ပင်ပန်းတတ်တယ်ဆိုတော့စိတ်ပင်ပန်းတာစိတ်အဆင်မပြေတာစိတ်ဒုက္ခရောက်တာစိတ်အဆင်မပြေတာအဲ့လိုလေးတွေကတော့ခဏခဏဖြစ်တတ်တယ်ဒါလေးတွေသတိထားပေးရမှာပေါ့နော်ဒါလေးတွေရှိတယ်